Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့20ရက်2024ညပိုင်းသတင်းတွေကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့သတင်းတွေဘာတွေလဲပါလဲဆိုတာမပြောတော့ဘူးဘာလို့ဆိုသတင်းတွေအများကြီးဖြစ်ပါတယ်เนาะနေ့လည်းအားလည်းမတင်ဆက်ခက်နိုင်တဲ့အတွက်ပေါ့เนาะသတင်းတွေအားလုံးပေါင်းထားတာဖြစ်ပါတယ်အဲ့တော့ဒီနေ့ရဲ့နောက်ဆုံးရသတင်းတွေကိုကျွန်တော်တို့တွားပြီးမှကြည့်လိုက်အောင်เนาะတပတ်မှာတော့မန္တလေးမြို့နယ်မိုင်းနေငယ်သားဝေးတဲ့စင်ကူးမတရားမြို့နယ်တွေကစစ်တပ်စခန်းတွေသိမ်းပိုက်ခံရပြီးတဲ့နောက်မှာပဲအကြံဖက်စစ်ကောင်စီတပ်ကမန္တလေးမြို့ပေါ်မှာလူငယ်တချို့ကိုညအချိန်ဝင်ရောက်ဖမ်းဆီးပေါ်တာဆွဲတာတွေလှုပ်လာနေတယ်လို့မန္တလေးကင်းတောက်လူငယ်တချို့နဲ့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ကဲနော်ဒေါက်တာဆိုးတယ်နော်ဦးနေကလည်းဒီရခိုင်မှာပေါ့နော်ညအိမ်မှာဝင်ဆွဲတာပေါ့နော်တရားလောက်ပါသွားတယ်ပြောရအောင်နော်အခုမန္တလေးမှာဆိုတော့တော်တော်အချိန်ကြီးဆိုးနေပါပြီနော်အခုရပိုင်းမန္တလေးမြို့မှာစစ်ကောင်စီကအစစ်စစ်တာတွေတောက်လျှောက်လှုပ်လာနေပြီပြည်ကြီးတကုံမြို့နယ်နဲ့တကုံတိုင်းရက်ကွက်တွေမှာဆိုရင်အစစ်တိုင်ထားတဲ့လူငယ်တွေကိုတောင်စစ်တကမတင်ငါဘူးဆိုပြီးပေါ်တာဆွဲဖမ်းဆီးတာတွေလှုပ်လာနေတယ်လို့ဖမ်းဆီးခံရတဲ့လူငယ်တအုပ်ရဲ့မိတ်ဆွေကပြောထားပါတယ်အဲဒီလိုဖမ်းဆီးခံရတဲ့လူငယ်တွေထဲမှာအသက်16နှစ်အရွယ်သားရှိသေးတယ်လူငယ်တအုပ်ရဲ့ဖခင်ဖြစ်သူကယာယီမှုနဲ့အုပ်ချုပ်ရေးမှုတွေစီမားတားဖြစ်သူကိုတွေ့ကျင်လို့လိုက်သွားတော့စစ်မှုထမ်းမှုတင်တန်းကိုပို့လိုက်ပြီဆိုပြီးတော့သာပြောလိုက်တယ်လို့ဖန်စီခံရတဲ့သူလူငယ်တဦးရဲ့ဖခင်ဖြစ်သူကရန်ကုန်ခေတ်တက်ကိုပြောထားပါတယ်။ဒါပြင်မဟာအောင်မြေမြို့နယ်အတွင်းကခွာချန်စီဇက်နဝင်းရှမ်းဝိုင်းတပြင်းညွတ်စတဲ့ရက်ကွက်တွေအပဝင်ရက်ကွက်ပေါင်း14ခုမှလည်းလူငယ်တချို့ပေါ်တာဆွဲဖန်စီခံရတာတွေရှိလာနေတယ်လို့မန္တလေးကင်းတောက်အဖွဲ့ဖြစ်တဲ့ VOMDY ကဆိုထားပါတယ်။လက်တော်မှာတော့တော်လန်ရေးတပ်တွေရဲ့ထုတ်စစ်ဟာမန္တလေးမြို့အထိရောက်လာနိုင်တယ်ဆိုတဲ့ပြောဆိုမှုတွေဟာလည်းလူတို့အကြမ်းမှာပြန့်နှံ့နေပြီ။စေကောင်စီတပ်ဘက်ကလည်းမန္တလေးမြို့မှာစစ်ရေးပြင်ဆင်မှုတွေရှိနေတယ်လို့သိရပါတယ်ခင်ဗျ။ကဲနော်မန္တလေးသတင်းမန္တလေးကိုတိုက်ခိုက်မယ်ဆိုတဲ့သတင်းကြားရတယ်အခုလိုမျိုးပေါ်တာဆွဲတာတွေလုပ်နေတယ်ဒီအဲစင်းစစ်တာတွေလုပ်နေတာပေါ့နော်အဲဒီတော့မန္တလေးကတော့အချိန်ကြီးကတော့တဖြည်းဖြည်းတော့ဆိုးလာမယ့်အချိန်ကြီးမှာရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ခုထပ်ကြည့်လိုက်အောင်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီရခိုင်မှာပေါ့နော်ရခိုင်မှာရဲတွေရဲ့မိသားစုတွေမျိုးသမီးမိန်းမတွေကဘယ်လိုမျိုးတွေပေါ့နော်ခံစားနေရလဲဆိုတာကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်ဟိရှ်နေဇာဝီတီတောင်နဲ့မောင်နှုံမျိုးနယ်ကစစ်ကောင်စီလက်အောက်ခံနဲ့ကြားဆောင်ရဲစခန်းတွေအားလုံးနှိပါကိုလည်းအေကသိမ့်ပိုက်ခဲ့ပြီးဖြစ်ပါတယ်။နခခလိုအတူကောက်ခေါ်တဲ့နေကြားဆောင်ရဲတပ်ဖွဲ့ကွဲ10ခုရှိတဲ့အထက်မှာမောင်နှုံမျိုးနယ်မျိုးတကြီးရွာခြေဆိုင်တဲ့နခခ5စခန်းတစ်ခုကလွဲလို့ကျန်းတဲ့9ခုကိုအေကတိုက်ခိုက်သိမ့်ပိုက်ထားပြီးဖြစ်ပါတယ်။ဒီလိုအခြေအနေမှာတည်သလားရှင်သလားအဖမ်းခံသလားဆိုတာဘာတစ်ခုမှမသိရဘဲဓာတ်နယ်ချီပြီးဆက်သွယ်ပြက်နေတဲ့နေကြားဆောင်ရဲတွေအတွက်မိသားစုဝင်တွေရဲ့စိုးရိမ်ဆောင်ရဲတွေကကြေကြေလောင်လောင်ထွက်ပေါ်လာပါတယ်။တော့ရဲကပိုတော့မူကြီးမင်းအောင်လိုင်ရောပြောချင်တာကအထက်မှာကကောက်ကောက်မမွန်နေတာတော့မိမနော်ဘာတွေဖြစ်နေလဲဆိုတာသူတို့မသိကြဘူးလားလို့မေးချင်ပါတယ်ရှင်နောက်ပြီးတော့အောက်ခြေမှာဒီမှာမိသားစုတွေဝမ်းနဲ့တည်ခွဲနေရတာရောဒီတိုင်းလက်ပတ်ရောကြည့်နေကြမလားလို့ပဲပြောချင်တာပေါ့နော်ရဲလို့တဲ့စနေကျော်ရှိပြီးရန်ကုန်မြို့တကူစိတ်ကမ်းမြို့နယ်မှာတာဝန်ကျနေတဲ့ဒုတိယကျကိုမမဟာပြီးခဲ့တဲ့3နှစ်ကစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်နခခ6ကိုအပို့ခံလိုက်ရပါတယ်။ရန်ကုန်စင်ကြီးဘုံရက်ကွက်တစ်ခုမှာကြံနေခဲ့တဲ့ဇနီးနဲ့တားစီကိုနေ့စဉ်ညနေ9နာရီမှာဗီဒီယိုကောနဲ့ပုံမှန်ဆက်သွယ်လေးရှိတဲ့ခင်ဗျားဖြစ်သူကိုဇွန်လ10ရက်နေ့ကနောက်ဆုံးဆက်သွယ်ရခဲ့တဲ့အခြေအနေတွေနဲ့ပတ်သက်လို့ဇနီးဖြစ်သူကအခုလိုပြောပြပါဗျာ။ရန်နေရ9နာရီဝယ်ရနောက်ဆုံးသူမဲ့အားပြောလိုက်ရမှာ။တူပေါ့နော်အဝိုင်းထန်ထားတယ်သူကလည်းပြောရဲသူပြန်လာရင်သူကလည်းပြောရဲပေါ့နော်သူစစ်ပြင်းနေပြီသူကညီမအားရင်းထားမှာပေါ့နော်သူပြန်လာရရောမှာပေါ့နော်ဟိုလူပြောမယ်သူဟိုအော်ရခွက်ရမယ်ဘောအော်ရခွက်လို့သူပြန်လာရရောမယ်လေအဲ့လိုမျိုးနေသူပြောလေးချက်လေးနဲ့ပေါ့ဝင်သူပြန်လာရင်ပြီးတော့ဗီဇာသူကိုဟိုသူကတော့ကိုနှစ်နှစ်လို့ပြောရတယ်နှစ်နှစ်လဲကျော်သွား3နှစ်လဲရောက်နေပြီလေကဲနော်ဝဲသူသူပြောရင်နှစ်နှစ်တော့အတန်းတန်းလို့ကိုလည်းမိသားစုရှိလာတယ်လေနော်ဟိုခွဲဘူးရဲ့လူကသိလာကိုနှစ်နှစ်နဲ့လုံလောက်ပါတယ်ဒါနဲ့အခု3နှစ်ပြည့်အောင်မှတာဝန်ထမ်းဆောင်နေတယ်အခုလိုဖြစ်သွားရင်သူတော့လည်းစိတ်တော့မကောင်းဘူးပေါ့နော်ကဲဒါတွေကတော့နော်ရခိုင်ပြည်နယ်နေချောင်းတက်ကရဲတွေပေါ့နော်ရှေ့တန်းပို့ခံရပြီးတော့သတင်းပြန်မကြတော့တဲ့ဇနီးတယ်တွေအတန်းဖန်ဖြစ်ပါတယ်နော်အရခတ်တက်တော်အေးကပြစ်ခတ်လိုက်တဲ့လက်နယ်ကြည့်ကြည့်ရဟာအမျိုးအခြေဆိုင်အနောက်ပိုင်းတိုက်စစ်ဌာနချုပ်တွေကိုတရားပောက်ကွေးမှုတွေရှိခဲ့တဲ့အတွက်အဆောင်တချို့ပြည်စီကလူအသေးအပြောက်တချို့ရှိခဲ့တယ်လို့သတင်းရရှိပါတယ်။တေကပြစ်လိုက်တဲ့လက်နေကြည့်ကြည့်ကြောင်းအဆောင်တချို့ပြည်စီရတွေရှိပြီးတသားတွေလည်းအသေးအပြောက်ရှိတယ်လို့စီရဲ့အခြေအနေတွေကိုစောင့်ကြည့်နေတဲ့လူမျိုးရေးလှုပ်ရှားသူတယောက်ကပြောဆိုတာပါ။
တန်ရာရတဲ့သူတွေကိုတော့တက်ဆေးရုံမှာစီကူတမှုပေးနေရတယ်လို့ဆိုပါရယ်အဲအနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့မေးတောင်ကစစ်ကောင်စီကားကြီးစခန်းတွေကိုအေအေကပြန်လည်ထိုးစစ်ဆင်နေပြီးနောက်တိုက်ပွဲတွေဟာပုံမပြင်းထန်လာတယ်လို့ဆိုပါရယ်တံမွေးကိုအေအေကထိန်ချုပ်ထားပြီးနောက်ပိုင်းအန်ဖက်ကိုပို့ပြီးအာဆိုင်တိုက်ခိုက်လာတာကိုတွေ့ရပြီးမေးတောင်ကိုလေတိုက်ခိုက်နေတယ်လို့စစ်ရဲအခြေအနေတွေကိုစောင့်ကြည့်နေတယ်အမျိုးသားတယောက်ကနရင်းပြာကိုပြောပါရယ်အရခတ်တော်နဲ့စစ်ကောင်စီတပ်တွေဟာအနောက်ပိုင်းတန်းစစ်ဌာနချုပ်နဲ့၅မိုင်လောက်ကွာဝေးတဲ့ဆောက်လုံရီတန်းစစ်တေရီတပ်တွေအနီးနားမှာလေတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့ဆိုပါရယ်တန်တွင်မြို့နယ်ငပလီပင်လေကန်းချေကဂျိတ်တော်ကြီးရွာနဲ့ပွင့်ဝရီတက်အကြကအသေးကြီးရွာအပအဝင်အနီးနားကတောင်တွန်းတွေကိုစစ်ကောင်စီရီတက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံပြည်သူ6ရက်ထက်မနည်းပြေဆုံးခဲ့ရတယ်လို့သတင်းရရှိပါရယ်ဒီဆုံးတဲ့သူတွေအထင်မှာအမျိုးသမီးနဲ့ကလေးငယ်တွေပါဝင်ပြီးအဘဲကြီးရွာသား၄ယောက်နဲ့ဒိတ်တော်ကြီးရွာကနေလာရောက်စစ်ပေးဆောင်နေသူ၄ယောက်ပါရှိတယ်လို့ဆိုပါရယ်အဘဲရွာအနီးနားကတောင်တန်းတွေမှာစစ်ကောင်စီတပ်သားတွေဟာနောက်ဆုံးလာတဲ့သူတို့တပ်တွေကိုစစ်ကိုပေးဖို့အတွက်အဘဲရွာပန်ဝင်းကြီးမှာစစ်ကောင်စီကအင်အားဖြစ်နေတာပါအဲ့ဒီလိုပူပေါင်းထားတဲ့တပ်စခန်းတွေကိုအေအေကဝင်ရောက်တိုက်ခိုက်ခဲ့တာလို့သိရပါရယ်ဒီတိုက်ပွဲအတွင်းမှာလေစစ်ကောင်စီတပ်သားတွေအကြမ်းဆုံးများနေလို့လက်နက်ကြီးစစ်ကိုပြစ်ခတ်စီမှာဒေသခံပြည်သူတွေပြေဆုံးသွားခဲ့ရတာဖြစ်တယ်လို့တန်တွဲဒေသခံတယောက်ကပြောပါရယ်ဟုတ်ပြီတမရိုင်းမြင့်စုရေပေါ့နော်ဘယ်လိုမျိုးဝစ်လိုက်လဲဆိုတဲ့အကြောင်းပြောထားတယ်ကိုရှယ်လေးဗီဒီယိုတစ်ချက်လောက်ကြည့်လအောင်နော်ငွေကြရန်ကိုတက်စီတာသူ့လေဖုံးကြီးတွေပရိတ်ရွတ်ဖို့သူ့မိန်းမတရုတ်မနော်ကျွန်တော်တို့မွန်ပြည်နယ်သားနော်အာမော်လမြိုင်သူနော်ကျွန်တော်အကုန်သိတယ်သူ့တို့နေခဲ့တဲ့အိမ်ဘေးပဝန်းကျင်ကလည်းကျွန်တော်မျိုးတွေဒါကျွန်တော်အမှန်ပြောနေတာဆိုတော့ဖုံးကြီးခေါ်ပြီးတော့ပရိတ်တွေပထန်းနေရွတ်ခိုင်းတာတော့မှပူလောင်လို့တဲ့ဟောဒီကဖုံးကြီးတွေတတ်လာတာလေကျွန်တော်သိတာပေါ့အခုဒီကအုံနောက်တေးဝိုင်းမတေးခင်အုံနောက်တေးနေနော်ကျွန်တော်အတိအကျတော့မသိဘူးနော်၄၅ရက်လောက်ကဒီကောင်ကသူမတရားလုပ်ခဲ့တဲ့သူ့ရဲဘော်ရဲဘက်တွေပေါ့ဗျာသူ့ရဲ့ DSAD ရောဘာတွေရောညာတွေရောကိုသူကအကုန်လှမ်းတောင်းပန်တာနော်အဒါဒါကျွန်တော်အမှန်ပြောပြတာအဲ့ဒါလေပထမရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌ2010ကဦးတင် AC ကနေပေါက်ထွက်လာကျွန်တော်ကောင်းကောင်းထိုင်ကြည့်နေဘာဖြစ်လဲကျွန်တော်တိုင်းပြည်ကြီးကိုလှုပ်ချင်ရလှုပ်နေကြတာDSA ဆင်းရင်ဒီတိုင်းပြည်ကြီးကိုချဲ့လဲလို့ရမယ်အုပ်ချုပ်လို့ရမယ်ခိုးလို့ရမယ်ဖွက်လို့ရမယ်မတရားအကုန်လုပ်လို့ရမယ်ဆိုတာကြီးကိုကျွန်တော်တော်လှန်ကျင်တာကျွန်တော်ကစစ်သားတွေကိုတော်လှန်နေတာမဟုတ်ဘူးနော်ခင်ဗျားတို့အဲ့ဒါလည်းလွဲသွားအောင်မယ်စစ်သားမိန်းမတွေလာငိုနေတာကျွန်တော်ပါအခုထိုင်ငိုပေးရမလို့ဖြစ်နေတယ်ကဲဒါတော့သမရမြင့်စွေရဲ့သူလုတ်ခဲ့တဲ့အားရင်းနဲ့ပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်အာကိုရှယ်လေးရဲ့ဗီဒီယိုအရှိယူကြည့်ချင်တယ်ဆိုရင်တော့ဒီကိုရှယ်လေးရဲ့ channel မှာသွားပြီးမှအရှိကြည့်လို့ရပါတယ်နော်ဒီမှာတော့ကျွန်တော်လိုချင်တဲ့အပိုင်းလေးပဲကျွန်တော်ပြပေးထားဖြစ်ပါရဲ့နော်ဟိုရောက်လာပြီဆိုတဲ့အချိန်မှာအဲကျွန်တော်လည်းသူတို့တိုက်ခဲ့တဲ့ water mine နေမိတယ်ပေါ့နော်ဘာလဲဆိုတော့အဲကျွန်တော်တို့ဝင်လာပြီဆိုတဲ့အချိန်မှာငါတို့ကိုတခုမြဒါလုတ်လိုက်မလားပေါ့နော်အဲငါတို့ကိုရှင်းပြလိုက်မလားဆိုတဲ့အတွေ့အကြုံတကယ်ကိုရှိတယ်တကယ်ရှိရာဖြစ်တဲ့အတွက်တကယ်လည်းကြောက်ခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်လက်တွေ့ကြုံရပြီဆိုတဲ့အခါမှာတော့ဟာဒါကြီးကဝါလာမိုင်းပါလားအဒါကြီးကစစ်တပ်ကငါတို့ကိုယုံသွင်းထားတာပါလားဆိုတဲ့ဟာမျိုးကိုကျွန်တော်တီးခွင်ရခဲ့တယ်ဗောနော်ဒါကြောင့်မို့လို့လေအခုလက်ရှိအချိန်ထိကျွန်တော်တို့အခုချိန်ထိအသက်ရှင်တန်နေသေးပဲကောင်းကောင်းမွန်နေဘွားကိုဖျက်ဆီးနေသေးပဲဖြစ်တယ်ဗောနော်ဘိုင်းတွဲနေသူကဟိုတကယ်ကိုရေချက်ရှိကြီးနော်ကိုလူကိုပြန်ပြီးနှုတ်ပိတ်တဲ့သဘောမျိုးသတ်တွေ့ရတယ်ကြာလို့လာကြာပါဘာသာတွေရောအပြင်ကျွန်တော်တို့ဒါတီးခဲ့တဲ့ရပိုင်းမှာဆိုရင်အထဲကိုပြန်ဝင်ရတယ်ဗောနော်အထဲကိုပြန်ဝင်နေဆိုတာဒီတိုင်းသားတော်လိုင်းတပ်ဖွဲ့တွေရှိတဲ့နေရာတွေရှိတဲ့နေရာမျိုးတွေကိုကျွန်တော်ပြန်ဝင်ကြပြန်ဝင်ကြတဲ့အခါမှာလည်းကျွန်တော်တို့ပေါ်တကယ်ကိုယုံကြည်မှုအပြည့်နဲ့ကြိုဆိုကြတယ်လက်ခံကြတယ်ဗောနော်အဲ့လိုပြေးပြီးတော့နိုင်လာတော့ကောင်းတာဗောနော်အဲနောက်တစ်ခုကဒါကျွန်တော်တို့အဲဒီတိုင်းသားတော်လိုင်းအဖွဲ့တွေကဒါအကြီးပိုင်းခေါင်းဆောင်ပိုင်းတွေဗောနော်ဦးဆောင်နေသူတွေနဲ့လည်းတွေ့ဖြစ်တယ်အတွေ့ဖြစ်တဲ့အခါမှာလည်းအဲခုနလိုပေါ့ဒီဘက်ကိုကူးပြောင်းလာပြီဆိုတော့သူတွေအပေါ်မှာတကယ်စေနာထားတာမျိုးတွေတွေ့ရတယ်အဲသူတို့ရဲ့နောင်ရေးကိစ္စမျိုးတွေကစီမံဆောင်ရွက်နေတဲ့ကိစ္စမျိုးတွေလည်းတွေ့ရတယ်ဒါသူတို့တက်နိုင်တော့ပေါ့နော်အဲခုနလိုအသက်ချမ်းသာမပေးဘူးလို့ဘာလို့မဟုတ်တဲ့အပြင်မှာသူတို့အသက်မွေးကွန်းကြောင်းအတွက်ငါတို့ဘာလို့ပေးလို့ရမလဲဆိုတော့
ပုံစံမျိုးတွေစီမံမျိုးတွေအားစချမှတ်ပြီးတော့လှုပ်ဆောင်နေရရှိတယ်။အာကျွန်တော်စီမံဆိုတာတစ်ဖွဲ့ရှိတယ်ဗောနော်။အဲအဲ့ဖွဲ့ဆိုလဲသူတို့တွေထွက်ပြေးသွားပြီဆိုတဲ့အချိန်မှာစစ်တပ်ကဘာလုပ်လဲဆိုတော့သူတို့ရဲ့ဓာတ်ပုံဆိုပြီးတော့သူတို့နောက်ကျောပြေးပြေးလက်ပြန်ကျိုးတုတ်ထားပါတယ်ဆိုတဲ့ပုံမျိုးကိုသူတို့ရှာရှာတယ်ဆိုတော့တကယ်တမ်းသူတို့ပုံမဟုတ်မဟုတ်ဘဲနဲ့ရှာတယ်ရှာပြီးတော့သူတို့ဘာလို့ပြောတယ်ဗောနော်။ပြောတဲ့အချိန်မှာတရင်တရင်လုံးကိုတန်းစီတယ်ခမ်းမာတယ်ထည့်တယ်ထည့်ပြရနဲ့အဲ့လိုမျိုး projector နဲ့ထိုးပြပြီးတော့တွေ့လာအဲနင်တို့မြင်အောင်မြင်အောင်ကြည့်ထားပါဗောနော်ဒါငါတို့တက်ကနေပြီးတော့စီရံဝင်သွားတယ်အဲစီရံဝင်တဲ့လူအခုဘလို့ဖြစ်နေပြီလဲအဲသူ့ကိုဘလို့ဆက်ဆံနေပြီလဲအခုဆိုရင်လက်ပြန်ကျိုးတုတ်ပြီးတော့ဒါခေါ်ဆောင်သွားပြီသူ့ကိုရှင်းပလိုက်ပြီငါတို့ဘာသတင်းမှမရတော့ဘူးဒါမျိုးပုံစံမျိုးတွေပြောရရှိရဒါပေမဲ့ဖြစ်စင်တော့အဲလင်မယားမြောက်လုံးကမိသားစုလိုက်ဒါကျွန်တော်နဲ့တွေ့ဆုံဝင်ရပြီးတော့အဲသူ့ရဲ့အကြောင်းတွေကိုပြောပြတဲ့အခါမှာဒီအကြောင်းတွေပါသိခဲ့ရတယ်စစ်တပ်ကဒီလိုတောင်ဝါဒဖြန့်နေဆိုတာတွေကိုကျွန်တော်သိခဲ့ရတယ်အဲအဲ့တော့စစ်တပ်ကပြောသမျှဟာတွေကိုယုံကြည်ပြီးတော့စစ်တပ်ရဲ့အတုံးချခံနေဖြစ်နေမဲ့အစားဒလိုင်းတပ်ဖွဲ့တွေဘက်ကိုပူပေါင်းမှာပြည်သူနဲ့ပူပေါင်းမှာပြည်သူနဲ့ရက်တီပါတကယ်တော့စစ်တပ်ကပြောနေတဲ့ခုနလိုပေါ့နော်ဒလိုင်းတပ်ဖွဲ့တွေဘက်ကိုရောက်သွားရင်ဆိုရင်ဒါသူတို့ရဲ့စစ်သားတွေကိုအဲလောကရှင်းပလိုက်မယ်ဆိုတဲ့ဟာကမဟုတ်ပါဘူးဆိုတော့တကယ်သူတို့ရဲ့လိန်ညာထားတဲ့နောက်ွယ်ကအမှန်တရားကိုဒါအခုလိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီကိုစီရဲ့ဗီဒီယိုလေးတစ်ချက်ကြည့်လာနော်အဲ့တော့ကျွန်တော်တို့တွေဟာเนาะအခုဒါအာဇာနည်နေ့မှာအတိုင်းပြည်လုံးဗိုလ်ချုပ်ကိုအလေးပြုကြတယ်ကြိုက်တဲ့လောက်ကျွန်တော်တို့အလေးပြုကြိုက်တဲ့လောက်ပြုဗိုလ်ချုပ်ဖြစ်ချင်တဲ့နိုင်ငံဖြစ်အောင်မလုံနိုင်သေးတဲ့ကျွန်တော်တို့ရဲ့အလေးပြုတဲ့အရာတွေဒီဘာမှအတိတ်ပဲမရှိဘူးเนาะဗိုလ်ချုပ်ကဘာဖြစ်ချင်လဲဗိုလ်ချုပ်တည်ထောင်ခဲ့တဲ့တပ်မတော်ဒီတိုင်းပြည်ကိုဒီတပ်မတော်ကကာကွယ်စောင့်ရှောက်ပြီးတော့ဟဲ့ဒီတိုင်းပြည်ဒုတက်တောင်ဗိုလ်ချုပ်အောင်စံမြင်ချင်ခဲ့တာဒါပေမဲ့အခုဗိုလ်ချုပ်တီထောင်ခဲ့တဲ့တပ်မတော်ဟာအဲ့ဒီတိုင်းပြည်ကိုပြန်ဖျက်ဆီးတဲ့အဖွဲ့အစည်းဖြစ်နေပြီ။အဲ့ဒါကိုကျွန်တော်တို့တွေပြန်ပြီးဒီတပ်မတော်ကိုဖျက်ဆီးနေတဲ့အမှိုက်တွေနော်အောက်တန်းသားတွေကိုကျွန်တော်တို့တွေမှာရှိတဲ့ငါဖြစ်အောင်လုပ်မယ်ဆိုတဲ့ဝီပါဝါနဲ့အဲ့ဒီစွမ်းအားတွေနဲ့ကျွန်တော်တို့ထယ်ရှားလိုက်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ဟာဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ပြီးတော့ဖက်ဒရယ်တပ်မတော်ဖြစ်သွားပြီဟဲ့ဆိုရင်ဗိုလ်ချုပ်အောင်စံလိုချင်တဲ့တပ်မတော်ဖြစ်ပြီ။အဲ့တော့ကျွန်တော်တို့ကအာဇာနည်နေ့တိုင်းနေ့တိုင်းဝမ်းနေပြီးကြိုက်တဲ့လောက်ငိုကြိုက်တဲ့လောက်အလေးပြုအဲ့ဒီကြဆုံးသွားတဲ့အာဇာနည်တွေပြန်ပြီးအတက်ရှင်မလားသူတို့အဲ့ဒီအာဇာနည်တွေအတွက်လည်းဘာမှဖြစ်မလားဟုတ်တယ်မလားဒါကြောင့်မို့လို့ကျွန်တော်တို့တွေအလုပ်တစ်ခုလုပ်ရင်လက်တွေ့ကြဖို့လိုအပ်တယ်ကိုယ်လုပ်တဲ့အလုပ်ပေါ်မှာဝီပါဝါရှိဖို့လိုအပ်တယ်တော်လန်ရေးအခု၄နှစ်ထက်ဝင်လာပြီနော်ဒီတော်လန်ရေးမှာအစအတော့အများရောင်းလို့ရောင်းအေးတို့အေးလောက်ခဲ့တယ်ဒါပေမဲ့တကယ်ကနှစ်ကြာလာတဲ့အချိန်ဖန်းစည်းနဲ့နှိတ်ကုတ်တဲ့အချိန်မှာမပါဘူးတော့ဘူးမိတို့တွေကတော့အပြင်ကနေပြောနိုင်တာပဲငါတို့ပြည်တွင်းမှာရှိတဲ့လူတွေကနေလို့မရဘူးတဲ့လှုပ်ချင်တိုင်းလှုပ်လို့မရဘူးမှန်တယ်ပြည်တွင်းမှာရှိတဲ့လူတွေကျွန်တော်တို့လိုအခုလိုထိုင်ပြောနေကြည့်ပါလားလာပြီးပါရိုက်ပြီးစစ်ကြောရေးမရဘူးအတက်မပြောင်းကြိုက်တယ်လို့ပြောပေါ့တိတယ်လေကျွန်တော်တို့လည်းဒါပေမဲ့စစ်တပ်ထုတ်ကုန်တွေကိုမတော်ဘူးလက်ရှိအာဏာတိုင်းထားတဲ့စစ်တပ်ကပြည်သူတွေစီကားတော်မြင်ချင်ရင်ငါတို့ကမစီကားအောင်နေမယ်ကိုယ့်အင်ကိုအဲ့ဒါတော်နိုင်ရေးပဲဟုတ်တယ်တော်လန်ရေးဆိုတာသူတို့ဖြစ်ချင်တဲ့အရာကိုမဖြစ်ပဲနေပေးတာတော်လန်ရေးပဲကိုဖြစ်ချင်တဲ့အရာကိုဖြစ်အောင်လုပ်မယ်ကျွန်တော်တို့အဲ့တော့ပြည်တွင်းမှာနေနေတယ်လုံနိုင်နေကြတဲ့နေလန်းတွေအများကြီးရှိတယ်ငါပြည်တွင်းမှာရောက်နေလို့စစ်တပ်ကိုယ့်ကိုယ်လုံခြုံရေးကြည့်ရမယ်မှန်တယ်နံပါတ်1ဟုတ်တယ်မလားလုံခြုံရေးကြီးအဓိကပဲကိုဘဝအတွက်ဒီမိစ္ဆာကောင်နေကြက်ကလေးနှစ်ကလေးတို့ဖမ်းပြီးမတက်ပြအောင်ကို့မှာတတိဝရိယနဲ့နေရကိုအတက်ကိုလည်းကိုမထိရအောင်နံပါတ်1ကိုစီးပွားဥစ္စာကိုမိသားစုကိုလည်းမထိခိုက်အောင်နေရမယ်အဲ့လိုနေပြီးတော့လုံနိုင်တဲ့အရာတွေအများကြီးရှိတယ်ပြည်ပရောက်နေတယ်ဆိုရင်လည်းကိုအလုပ်ကိုလုပ်မယ်ကိုကလုပ်ငန်းအလုပ်စင်းနေမယ်ကုမ္ပဏီမှာလုပ်နေမယ်နေ့တိုင်းဒါပေမဲ့တော်နိုင်ရင်မှငါဘယ်နေရာကပါဝင်နိုင်လဲငါကသူများတွေလို့တွားမတိုက်နိုင်ဘူးထောက်ဖို့လည်းမလုပ်နိုင်ဘူးလူနိုင်တာတလောက်ငါဘလောက်ရတယ်ပုံမှန်လူရမယ်เนาะဘယ်အဖွဲ့တွေကတေးကြလဲဟောဒါလည်းတော်နိုင်ရင်ပါတာပဲအနာတိတ်ထားပြီတိုင်းပြည်ကပြက်ပြီဒီတက်ထပ်ပြက်ဖို့မဖြစ်နိုင်ဘူးလားဆိုဖြစ်နိုင်တယ်ဖြစ်နိုင်တယ်ဟုတ်တယ်ဒါကြောင့်မလို့ဒေါအောင်ဆန်းစုကြည်ကမြို့သားရင်ကြားစီရေးဆိုတဲ့စကားကိုတုံးပြီးတော့ဖဖေတီထောင်ခဲ့တဲ့တက်မတော်မောင်နှမတွေပဲဆိုပြီးတော့အဲ့ဒီစစ်ခေါင်းဆောင်တွေလူစကားနားလည်လိမ့်မယ်လို့ထင်ခဲ့တာဒါပေမဲ့ဘလို့မှနားမလဲဘူးအခုတိုင်းပြည်ကအာဏာသိမ်းပြီးတော့လက်နက်ကင်နဲ့အဆင့်ရောက်လာပြီကျွန်တော်တို့တွေမလုပ်ဘူးနောက်ဆုတ်လို့မရတော့ဘူးကျွန်တော်တို့ရှေ့ကိုအောင်မြင်တဲ့အထိဆက်သွားဖို့လိုတယ်အဲ့တော့အောင်မြင်တဲ့အထိဆက်သွားနေမှာကျွန်တော်မိုက်ယူရင်ဆန်ပြီးတွားကြမှာလားကျွန်တော်တို့ပန်းနိုင်ကိုမြင်နေရပြီလားဒါကျွန်တော်စဉ်းစားဆုံးဖြတ်လို့ရတယ်အဲ့တော့ဒါဟာလေကျွန်တော်တို့အရေးကြီးတယ်အော်ကျွန်တော်တို့တိုင်းပြည်မှာခုနကပြောလို့ကျွန်တော်တို့လက်ထက်မှာမမီနေပြီကျွန်တော်တို့တားသမီးတွေလက်ထက်မှာဒီတိုင်းပြည်ဟာဗိုလ်ချုပ်လိုချင်တဲ့တတ်မတော်
ဘူချုပ်လိုချင်တဲ့အတိုင်းပြီးဖြစ်ပြီးဆိုကျွန်တော်တို့တောင်းဝင်ကြည့်ခဲ့ကဲဒါတော့ကိုစီပြောထားတဲ့ view file ဖြစ်ပါတယ်နော်အဲ့တော့သူကတော့ဒီထောက်ဖို့ထဲမှာပါဝင်ဖို့ဒီတော်လိုင်းထဲမှာပါဝင်ဖို့ပေါ့နော်သူပြောထားတာဖြစ်ပါတယ်ဟုတ်ကဲ့သတင်းတွေအစားဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ် video တော့ပြန်ပြီးတော့တွေ့ကြမယ်နော်